ထမင်းစားပြီးပြီးချင်းမလုပ်တင်သေးအလုံးများထမင်းစားပြီးလို့ရှိရင်နံပါတ်၁ဆေးလေးတောက်တာတွေမလုပ်တင်ပါဘူးထမင်းစားပြီးချင်းဆေးလေးတစ်လိပ်တောက်လိုက်တယ်ဆိုရင်ဆေးလေးတောက်တာနဲ့ညီရတယ်လို့ဆိုပါတယ်ဒါကြောင့်ဆေးလေးအရန်တောက်ချင်တယ်ဆိုရင်တောင်မှအစာစားပြီးပြီးချင်းမတောက်တုံးတင်ပါဘူးနံပါတ်၂အသီးချက်ချင်းမစားရပါဘူးအချို့ကထမင်းစားပြီးရင်အချို့တဲတဲ့အနေနဲ့သစ်သီးဝလံတွေကိုချက်ချင်းစားကြပါတယ်။အမှန်တော့အဲ့ဒါဟာကောင်းတဲ့အလေအထားမဟုတ်ပါဘူး။ဝမ်းမာလေးခံတတ်ပါတယ်။ဒါကြောင့်ဝမ်းလေထိုးလေအောင်ဖြစ်ဖို့ပုံမလွယ်ကူပါတယ်။ထမင်းမစားမီနဲ့ထမင်းစားပြီးအနည်းဆုံးတစ်နာရီလောက်ခြားပြီးမှသစ်သီးဝလံကိုစားဖို့တိုက်တွန်းထားပါတယ်။နံပါတ်3လက်ဖက်မှာအက်ဆစ်ဒက်ကျွဲဝစာပါနေပါတယ်။ဒါကြောင့်အစာစားပြီးလက်ဖက်ရည်တောက်ရင်စားထားတဲ့အစာအစာတွေကိုโปรตีนแจตู้บ้าเสียบิอาสาฉีเผ็ดยันคักแค้ตัวบาเลยแมอาสาไม่จีหินปี้หินแกผิดเสียได้อาจารย์ตะคูเว้ဖြစ်ပါတယ်ခပတ်မလျှော်ရတချို့ကအစာစားနေတော့မဲဘာမှမလုပ်ဖင်းနဲ့အစာစားပြီးမှခပတ်လျှော်တတ်ပါတယ်ဒါဟာလဲကောင်းတဲ့အလေအထားတော့မဟုတ်ပါဘူးအစာအိမ်နဲ့ဥကိုလိန်စေပြီးဥလန်းချောင်းပိတ်တာတွေဖြစ်တတ်ပါတယ်နံပါတ်5ရေမချိုးရခမင်းစားပြီးတကယ်ရေမချိုးတင်ပါဘူးရီချိုးတဲ့အခါခန္ဓာကိုယ်ရင်းကသွေးတွေကိုဖြည်းဖြားလက်ဖြားအပြင်တခြားခန္ဓာကိုယ်အစိတ်ပိုင်းများစီကိုသွေးစီးဆင်းမှုအားကောင်းပေးပါတယ်။ဒါကြောင့်ဗိုက်ထဲမှာသွေးနည်းနည်းပဲရှိပါတော့တယ်။အစာချေဖြတ်ဖို့မလုံလောက်တဲ့အတွက်အစာမကြေခြင်းကိုဖြစ်စေမှာဖြစ်ပါတယ်။နံပါတ်6လမ်းမလျှောက်ရ။အစာစားပြီးပြီးချင်းလမ်းတရားလျှောက်မယ်ဆိုရင်အသက်တရားရှိမယ်ဆိုလဲဆိုရုံတောင်ရှိပါတယ်။အမှန်တော့ဒါကလည်းမှားယွင်းတဲ့အလေအထားတစ်ခုပါပဲ။လမ်းလျှောက်တဲ့အတွက်စားသုံးလိုက်တဲ့အစာအစာကအာဟာရဓာတ်တွေကိုအစာချေဖြတ်စနစ်ကလုံလောက်စွာမဆုတ်ယူနိုင်ပါဘူးချက်ချင်းမအိပ်ရအစာစားပြီးပြီးချင်းချက်ချင်းမအိပ်တင်ပါဘူးချက်ချင်းအိပ်လိုက်လို့ရှိရင်အစာချေဖြတ်မှုစနစ်ကကောင်းကောင်းမလုံနိုင်တော့ပါဘူးဦးလမ်းကြောင်းထဲကိုတက်ရောက်မှုလည်းရှိပါတယ်ဝမ်းထဲကို gastric acid တိုးနေပါတယ်အထက်ပါခုနှစ်ချက်ကတော့ခန္ဓာကိုယ်အာဟာရဓာတ်အတွက်စားသုံးတဲ့အနက်တိုင်းမှာရှောင်ကျဉ်တဲ့လောက်ဆောင်ချက်တွေဖြစ်တယ်လို့သိရပါတယ်